Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ transformer ဆိုတာဘာလဲဆိုတာကိုတင်ပြပေးသွားမှာဖြစ်ပါတယ်အခြေခံသမားတွေအတွက်တင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ transformer ဆိုတာဘာလဲပေါ့ transformer ဆိုတာ AC ဘိုးအားကိုမြင့်တင်ဖို့အတွက်ပြီးတော့ short ချဖို့အတွက်အသုံးပြုတဲ့ပစ္စည်းကိရိယာတစ်ခုပဲဖြစ်ပါတယ်အဓိကကတော့ဘိုးအားကိုမြင့်တင်ဖို့ဒါမှမဟုတ်ရင် short ချဖို့အတွက်အသုံးပြုတဲ့ပစ္စည်းကိရိယာတစ်မျိုးဖြစ်ပါတယ် AC ဘိုးအားကို short ချချင်တာဖြစ်ဖြစ်မြင့်တင်ချင်တာဖြစ်ဖြစ်အသုံးပြုတဲ့ပစ္စည်းကိရိယာတစ်ခုဖြစ်ပါတယ်ဒီအောက်မှာပြထားတဲ့ပုံလေးကတော့ပုံမှန် transformer တစ်လုံးရဲ့ပုံစံလေးပဲဖြစ်ပါတယ်ဒီအပေါ်ကအနီရောင်ကျိုးနှစ်ချောင်းကတော့ AC 230 ဗို့အဝင်ဖြစ်ပါတယ်ဒီဘက်ကနေပြန်ထွက်လာတာကတော့ဘက်အပြာရောင်နှစ်ချောင်းကတော့ AC 12 ဗို့ဖြစ်ပါတယ်ပုံမှန်အားဖြင့် transformer အမျိုးအစား2မျိုးရှိတာကိုတွေ့ရပါတယ် step down transformer လို့ခေါ်တဲ့ဘို့အား short အမျိုးအစားရဲ့ step up transformer လို့ခေါ်တဲ့ဘို့အားမြင့်အမျိုးအစားရဲ့ဖြစ်ပါတယ်အဓိကအားဖြင့်2မျိုးရှိတာကိုတွေ့ရမှာဖြစ်ပါတယ်ဒီအောက်ကပုံလေးကိုကြည့်လိုက်မယ်ဆိုရင်ပထမဒီဘယ်ဘက်ကပုံကတော့ step up ဘို့အားမြင့်အမျိုးအစားဖြစ်ပါတယ်ဒီညာဘက်ကပုံကတော့ step down ဘို့အား short အမျိုးအစားဖြစ်ပါတယ်ဒီအဝါရောင်လေးတွေကတော့ကြေးကွိုင်လေးတွေဖြစ်ပါတယ်ဒီအဖြူရောင်ကြတော့လျက်ကတုတ်ထားတဲ့တန်ဦးတိုင်းတွေဖြစ်ပါတယ်အင်္ဂလိပ်လိုကတော့ core လို့ခေါ်ပါတယ်တန်နဲ့လုပ်ရင်တော့ iron core လို့ခေါ်ပါတယ် ferrite နဲ့လုပ်မယ်ဆိုရင် ferrite core လို့ခေါ်မှာဖြစ်ပါတယ် step up transformer ဘို့အားမြင့်အမျိုးအစားပေါ့နော်ဘို့အားမြင့် step up transformer အမျိုးအစားမှာဆိုရင်ဒီအဝင်ဘက်မှာရှိတဲ့ကြေးကွိုင်ထက်ဒီအထွက်ဘက်မှာရှိတဲ့ကြေးကွိုင်အရေအတွက်ကအပတ်ရည်ပိုများတာကိုတွေ့ရမှာဖြစ်ပါတယ်အထွက်ကအဝင်ထက်အပတ်ရည်များတဲ့အတွက်ကြောင့်မို့လို့ဘို့အားကိုမြင့်တင်ပေးနိုင်မှာဖြစ်ပါတယ်နောက်တစ်မျိုးကတော့ဘို့အား short အမျိုးအစား step down transformer ဖြစ်ပါတယ်နောက်ဒီအောက်ကပုံလေးကိုကြည့်လိုက်မယ်ဆိုရင်ဒီဘယ်ဖက် AC အဝင်ကကြေးကွိုင်အပတ်ရည်ပိုများတာကိုတွေ့ရမှာဖြစ်ပါတယ်ဒီ secondary အထွက်ဘက်မှာကတော့ကြေးကွိုင်အပတ်ရည်ပိုပြီးတော့နည်းတာကိုတွေ့ရမှာဖြစ်ပါတယ်အဲတော့ step down transformer မှာ AC အဝင်ဘက်မှာ AC 220 volt ရှိမယ်ဆိုရင်ဒီအထွက်ဘက် secondary ဘက်မှာတော့ volt အားပိုပြီးတော့နည်းမှာဖြစ်ပါတယ် transformer ရဲ့ဖွဲ့စည်းတည်ဆောက်ပုံကတော့များသောအားဖြင့်ဒီလိုလျက်ကတုတ်ထားတဲ့တံပြားလေးတွေကိုထပ်ထားတာဖြစ်ပါတယ်ဒီလိုတံပြားလေး၄တောက်ပုံစံတံပြားစွာကိုထပ်ထားတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်အဲ့ဒီတံပြားပေါ်မှာကြေးကွိုင်လေးတွေကိုနှစ်ဖက်ပတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဝင်တစ်ဖက်ရဲ့အထွက်တစ်ဖက်ရဲ့ကြေးကွိုင်လေးတွေကိုပတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီပုံစံလေးမှာဆိုရင်ဒီအဝင်ဘက်ကတော့အပတ်ရည်ပိုများပြီးတော့ဒီအထွက်ဘက်ကတော့အပတ်ရည်ပိုနည်းတာကိုတွေ့ရမှာဖြစ်ပါတယ် step down transformer အမျိုးအစားဖြစ်ပါတယ်အဲ့တော့ transformer တွေကပုံမှန်၄တောက်ပုံစံလေးပဲလာတာလားဆိုတော့မဟုတ်ပါဘူးဒီလိုမိုးလက်ကောက်ပုံစံဆက်ဝိုင်းပုံစံအဝိုင်းပုံစံမျိုးနဲ့လာတာကိုလည်းတွေ့ရမှာဖြစ်ပါတယ်များတော့အဖြစ်ဒီလိုအဝိုင်းပုံစံ transformer တွေကိုတော့ဒီ amplifier အတန်ချက်ဆက်တွေမှာတွေ့ရမှာဖြစ်ပါတယ်အင်္ဂလိပ်လိုကတော့ toroidal transformer လို့ခေါ်ပါတယ်တော့ဒီအဝင်ဘက်ကွိုင်အပတ်ရည်ကတော့100ရှိပါတယ်ဒီအထွက်ဘက်အပတ်ရည်ကတော့10ဘတ်ပတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီပုံလေးကတော့ဒါရက်ကွက်ထဲမှာလမ်းဘေးတွေမှာပုံမှန်အဖြစ်တွေ့မြင်နေကြ transformer ပုံစံလေးတွေဖြစ်ပါတယ် transformer ရဲ့အလုပ်လုပ်ပုံကတော့ဒီ primary အဝင်ဘက်မှာ AC ဘို့ကိုပေးသွင်းလိုက်မယ်ဆိုရင်ဒီမှာ electron လေးတွေထွက်လာပြီးတော့ဒီမှာ coin တစ်လျှောက်မှာလျှက်စစ်တန်လိုက်လိုင်းတွေဖြစ်ပေါ်လာတာဖြစ်ပါတယ်အဲဒီဖြစ်ပေါ်လာတဲ့ထွက်ပေါ်လာတဲ့လျှက်စစ်တန်လိုက်လိုင်းတွေဟာဒီလက်ကတုတ်ထားတဲ့ဒီတန်ဥတိုင်းကိုတစ်လျှောက်ဖြတ်သွားပြီးတော့ဒီအထွက်ဘက်မှာရှိတဲ့ကြေးကွိုင်ကိုသွားပြီးတော့ညှို့တာဖြစ်ပါတယ်ညှို့ပြီးတော့ဒီဘက်ကနေလျှက်စစ်ပြန်ပြီးတော့ထွက်လာတာဖြစ်ပါတယ်
လျက်စီးစီးသွားတာဖြစ်ပါတယ်အဲ့တော့ဒီအဝင်ဘက်ကဂျေးကွိုင်နဲ့ဒီအထွက်ဘက်ကဂျေးကွိုင်ဟာတကယ်တမ်းထိစပ်နေတာမျိုးမရှိပါဘူးသူတို့ကိုဒီလက်ကတုပ်ထားတဲ့ဒီတံပြားလေးတွေနဲ့လှုပ်ထားတဲ့တန်ဥတိုင်နဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒီအောက်ကပုံလေးကိုကြည့်မယ်ဆိုရင်ဒီဘယ်ဘက်ကတစ်ခုကတော့ဆိုင်းဝေးအဝင်ဘက်ဖြစ်ပါတယ်ဆိုင်းဝေးကပို့ပြီးတော့မြင့်တာကိုတွေးရမှာဖြစ်ပါတယ်ဒီအထွက်ဘက်မှာကျတော့ဒီဆိုင်းဝေးလေးတွေဒီညာဘက်အထွက်ဘက်မှာကျတော့ဆိုင်းဝေးလေးတွေကပို့ပြီးတော့သေးသွားတာကိုတွေးရမှာဖြစ်ပါတယ်သဘောကတော့ဒါ step down transformer ဖြစ်ပါတယ် transformer တွေကိုလိုချင်တဲ့ voltage ကိုရရှိဖို့အတွက် coil ကိုအပတ်ရည်အမျိုးမျိုးပတ်ကြတာကိုတွေးရမှာဖြစ်ပါတယ်ဥပမာဒီ transformer လေးမှာဆိုရင်ညဝင်ဘက်မှာ120 volt အပတ်ရည်20ပတ်ထားတာကိုတွေးရမှာဖြစ်ပါတယ်ပြီးရင်ဒီအထွက်ဘက်မှာကျတော့10ဘတ်ပတ်ထားတာကိုတွေးရမှာဖြစ်ပါတယ်အဲ့တော့အဝင်မှာတော့120 volt ရှိမှာဖြစ်ပြီးတော့အထွက်ဘက်မှာဘိုးအားဘယ်လောက်ရှိမလဲဆိုတာကိုတွက်ထုတ်ကြည့်မှာဖြစ်ပါတယ်အောက်မှာပုံတင်နည်းလေးရှိပါတယ်သူရဲ့ပုံတင်နည်းကတော့ volt secondary ကိုအထွက်ဘက် volt ကို volt primary အဝင်ဘိုးနဲ့စားရမှာဖြစ်ပါတယ်ပြီးရင်ညီမျှချင်းဒီ secondary အထွက်မှာရှိတဲ့ဂျီးကွိုင်အပတ်ရည်ကိုအဝင်ဘက်ကဂျီးကွိုင်ပတ်ရည်နဲ့စားရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပုံမှာကြည့်မယ်ဆိုရင်ဒီ primary အဝင်ဘက်က volt ကတော့120 volt ဖြစ်ပါတယ်အပတ်ရည်ကတော့20ဖြစ်ပါတယ်ဒီအထွက်ဘက်ကတော့ volt ဘယ်လောက်ရှိလဲဆိုတာမသိရပါဘူးအပတ်ရည်ကတော့10ဘတ်ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီမှာအစားထိုးပြီးတော့တွက်ကြည့်မှာဖြစ်ပါတယ်အဲ့တော့ secondary volt အထွက်ဘက် volt ကတော့ကျွန်တော်မသိဘူးအဝင်ဘက် volt ကတော့120 volt ဖြစ်ပါတယ်အရေအတွက်ကတော့ဒီအထွက်ဘက်က coin အပတ်ရည်ကတော့30ဖြစ်ပါတယ်အဝင်ဘက်က coin အပတ်ရည်ကတော့20ဖြစ်ပါတယ်ဒါကိုတွက်ကြည့်ပါမယ်ဒါကိုကျွန်တော်တွက်ကြည့်လိုက်တော့ခုနကဒီဘယ်ဘက်က120 volt ကိုဒီညာဘက်ကိုရွှေ့လိုက်တာဖြစ်ပါတယ်ဒီမှာ secondary volt အထွက်ဘက် volt ပဲကျန်တာဖြစ်ပါတယ်အဲ့ဒါကိုထပ်ပြီးတော့တွက်ကြည့်မှာဖြစ်ပါတယ်30ကို20နဲ့စားကြည့်မှာဖြစ်ပါတယ်30ကို20နဲ့စားလိုက်တော့ 0.5 ရလာတာဖြစ်ပါတယ်အဲ့ဒါကို120 volt နဲ့မြောက်ကြည့်မှာဖြစ်ပါတယ်ဒါကို120နဲ့မြောက်လိုက်တော့ဒီမှာ60 volt ဆိုပြီးတော့ရလာတာဖြစ်ပါတယ်အဲ့ဒီတော့ secondary အထွက်ဘက် volt ကတော့60 volt ရရှိမှာဖြစ်ပါတယ်အဲ့တော့အဝင်မှာ120 volt နဲ့အပတ်ရည်20ပတ်ထားမယ်ဆိုရင်ဒီအထွက်ဘက်မှာကျတော့10ဘတ်ပဲပတ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘူးအားထက်ဝက်လျော့ကျသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ step down transformer အမျိုးအစားဖြစ်ပါတယ်အဲ့တော့ AC ကတော့များတော့အဖြစ်မြန်မာပြည်မှာကတော့120 volt 130 volt ဝန်းကျင်မှာရှိတဲ့အတွက်ကြောင့်မလို့ transformer တွေကိုလိုချင်တဲ့အထွက်ဖို့ပုံမှန်မူတည်ပြီးတော့အဲ့ဒီပုံမှာအခြေခံပြီးတော့အထွက်ဖို့ကိုတော့လိုချင်တယ်လို့ပြန်ပြီးတော့ပတ်ပေးရမှာဖြစ်ပါတယ်ဘိုးအမြင့်ချင်တယ်ဆိုရင်တော့ကျွန်တော်တို့အထွက်ဖက်ကိုဂျီးကွိုင်အများကြီးပတ်ရမှာဖြစ်ပြီးတော့ဘိုးအား short ချချင်တယ်ဆိုရင်တော့အထွက်ဖက်ကဂျီးကွိုင်ကို short ချပြီးတော့ပတ်ပေးရမှာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့